သနာတော်နှစ်2565နှစ်ကောဇာတကရ1383ခုနှစ်ဒုဝရလဇန်12ရက်2022ခုနှစ်ဖေဖော်ဝါရီလ12ရက်စနေနေ့၌အွန်လိုင်းမှာဟောကြားအပ်တော်မြတ်ဗုဒ္ဓဤအနမတကထေသနာယေဇဗျာဟောကြားတဲ့အနမတကထေသနာတန်တရာရဲ့အစမသိနိုင်ခြင်းအကြောင်းနဲ့ပတ်သက်ပြီးဟောထားတဲ့တုတ်တံပေါင်း20ရှိတယ်ပေါ့အဲတုတ်တံ20ကိုနိုင်မတကြည့်ကြရအောင်ဒါကစာပေကျမ်းဂန်မှာလာတဲ့အတိုင်းရှင်းလင်းဟောကြားတာဖြစ်တယ်အဲ့တော့ပါဠိစာပေကိုပါဠိဘာသာကိုမသိလို့ပါဠိစာပေကိုမဖတ်နိုင်တဲ့ပုဂ္ဂိုလ်တွေမူရင်းအတိုင်းသိနိုင်အောင်တယုဒ္ဓနိကာယမှာလာတဲ့အနမတက်ကသံယုတ်လို့နာမည်ပေးထားတဲ့သုတ်ပေါင်း20ရှိတယ်အဲ့ဒီနဝတက်ကတန်ယုံမှာလာတဲ့တုတ်ပေါင်း20ကို20လုံးဟာအနမတက်ကဒေသနာနဲ့ပတ်သက်ပြီးတော့ဟောကြားတဲ့တုတ်တွေကြီးပဲဖြစ်တယ်ပေါ့တုတ်တွေကတူတူပဲဟောတာဖြစ်သည့်အတွက်ကြောင့်တသုတ်ချင်းတသုတ်ချင်းအကျဉ်းချုပ်အနေနဲ့ရှင်းပြပြီးတော့သွားမှာရသဗျာဟောတဲ့တကလုံးလေးတွေကအေဝဓမ္မမှတ်သားစရာကောင်းတယ်တန်တရာအစမရှိဘူးလို့တော်တော်များများပြောလို့ရှိကြတယ်တန်တရာအစမရှိဘူးဆိုတာနဲ့ပတ်သက်ပြီးတော့တချို့ကမြတ်စွာဘုရားဟာသဗ္ဗညုတဉာဏ်ရတယ်လဲဆိုသေးတယ်တန်တရာအစမသိဘူးဆိုပြီးဘုရားကိုဆွဆွဲခြင်းတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တာနဲ့ပတ်သက်ပြီးတော့ဆွဆွဲပြောဆိုတာတွေညှင်းခုန်မှုတွေဖြစ်ခဲ့တယ်ဖြစ်လဲဖြစ်နေတော့မှာပဲပတိနာမလဲတဲ့ပုဂ္ဂိုလ်ရဲ့တွေ့တော့ဆင်ញင်မှုဟာမတရားကိုသိဖို့တော့ခက်ခဲတယ်အသိပညာရှိတဲ့ပုဂ္ဂိုလ်မှရသော်ဗျာဆုလို့တဲ့အိဗေကိုနားလဲရမှာဖြစ်တယ်ရသော်ဗျာက "तू မသိဘူး"လို့ပြောတာမဟုတ်ဘူးအနမတက်ကဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောဖို့ကိုမတားနိုင်ဘူးကြီးလိုက်မယ်ဆိုလို့ရှိရင်ရှင်းရှင်းလင်းလင်းနားလည်မှာပဲဖြစ်တယ်ပေါ့မြတ်စွာဘုရားဟောတော့အပြည့်စုံနားထောင်ပြီးတဲ့အခါကျတော့မှဘယ်လိုဆိုလို့ရဲဆိုတာကိုမသားကြည့်ကြရမှာဖြစ်တယ်သုတ်ပေါင်း20တဲကပထမဆုံးသုတ်ကိုတိဏ္ဍကဋ္ဌသုတ်လို့နာမည်ပေးတာဒါသုတ်နာမည်ကအဓိကမဟုတ်ပါဘူးဒီတည်းကစကားလုံးတစ်ခုကိုရည်စွဲပြီးတော့ပေးထားတာဒါဖြစ်တယ်တော့မြတ်စွာဘုရားဟောလို့ရင်အတိပဲကိုနားလည်ဖို့ပထမအရေးကြီးပါတယ်ဖះကဘလို့ဟောတော့ဆိုအနပတ္တကောယံဘိခဝေတန်တာရောယဟန်တို့ဒီတန်တရာကြီးဟာနောက်ကြောင်းပြန်အစဉ်လျောက်ပြီးရှာဝေတော်လဲအစဆိုတာမသိနိုင်ဘူးဒါဖះဟောရတာနာမတကဆိုအနုအမတကအနုဆိုတာနောက်ကြောင်းပြန်ပြီးတော့သွားတဲ့အခါမှာအမတဆိုတာမသိနိုင်တဲ့အကကအစဘယ်တော့ကဆလာတယ်ဆိုတာကိုမသိနိုင်ဘူးလို့ပြောတာဒီစကားလုံးကတန်တရာအစမရှိဘူးလို့ပြောတဲ့စကားလုံးနဲ့ကွာတယ်နော်
ဖះပြောတာတန်တရားအစမရှိဘူးလို့ပြောတာမဟုတ်ဘူးအဲ့တချို့ကမြတ်စွာဘုရားကိုဆွဆွဲပြီးတော့ကြောက်စရာကောင်းတဲ့ပြစ်မှုကြီးတစ်ခုကိုကျူးလွန်တယ်ကိုယ့်ရဲ့မသိမိုင်မဲမှုနဲ့မြတ်စွာဘုရားဟောတာကတန်တရားအစမရှိဘူးလို့ပြောတာမဟုတ်ဘူးနောက်ကြောင်းပြန်ပြီးတော့အစကိုရှာတော့လဲမသိနိုင်တော့အစတန်တရားရဲ့အစကိုမသိနိုင်ဘူးလို့ပြောတာတန်တရားအစမရှိဘူးဆိုတာနဲ့တန်တရားအစကိုမသိနိုင်ဘူးဆိုတာကွာခြားတယ်လေမရှိဘူးဆိုတာကတန်တရားရဲ့အစမရှိဘူးဆိုတာညင်းဆိုလိုက်တာတခုပဲအစကိုညင်းဆိုတာမဟုတ်ဘူးသိနိုင်တာနဲ့မသိနိုင်တာကိုမြတ်စွာဘုရားပြောတာစကားအတိတ်ပဲခြင်းမတူဘူးတန်တရားအစမရှိဘူးလို့မပြောပဲတန်တရားအစကိုနောက်ကြောင်းပြန်ပြီးတော့ရှာတော့လဲပဲမသိနိုင်ဘူးလို့ပဲပြောတာဒီလိုဆိုလို့ရပေါ့နော်အဲ့တော့မြတ်စွာဘုရားကိုသုတ်ကြည့်တဲ့ညံရတယ်လို့လည်းပြောသေးတယ်တန်တရားအစကိုမသိဘူးလို့လည်းပြောသေးတယ်လို့တချို့ကအဲ့လိုဆွဆွဲပြီးတော့ပြောဆိုကြတယ်ယသောဗျာကငါသည်တန်တရားရဲ့အစကိုမသိဘူးလို့ပြောတာမဟုတ်ဘူးတန်တရားရဲ့အစကိုနောက်ကြောင်းပြန်ရှာတော့လဲမသိနိုင်ဘူးလို့ပြောတာဒါသက္ကလုံရဲ့အဓိပ္ပာယ်အနမတ္တကဆိုတဲ့သက္ကလုံကိုအနုအမတ္တအက္ခလို့သက္ကလုံအပုတ်သက္ကလုံသုံးလုံးပေါင်းပြီးတော့ပြောတဲ့တကားအနုဆိုတာနောက်ကြောင်းပြန်ပြီးတော့ဆင်ငယ်ဆင်ငယ်တမိုင်းကြောင်းကိုဆက်ခါဆက်ခါရှာအနုဆိုတာနောက်ကိုပြန်သွားနေတာမြန်မာနိုင်ငံဆိုမြန်မာနိုင်ငံရဲ့တမိုင်းကြောင်းဘယ်တော့ကတော့ဆိုတာဒီပဲချေကဆလာတယ်ဆိုတာနောက်ကြောင်းပြန်တာမျိုးလို့တန်တရားကိုလည်းပဲအဲ့ဒါလို့နောက်ကြောင်းပြန်ပြီးတော့သွားတာအနုလို့ခေါ်တယ်အမတဆိုတာမသိနိုင်တာအက္ခကအစအဲ့တော့တန်တရားကိုနောက်ကြောင်းပြန်ပြီးတော့အစရှာတော့လဲပဲအစကိုမသိနိုင်ဘူးလို့ဒီအဓိပ္ပာယ်ကဘာလို့ကိုရည်ညွှန်းတာတော့ဆိုအလုံးကိုရှည်လျားလို့လို့ဆိုလို့တယ်ပေါ့အလုံးကိုရှည်လျားလို့သိဖို့ခက်ခဲတယ်သိကြားနေတဲ့အရာတစ်ခုကဘယ်တော့မှစားရလို့ပြောလို့ရအမတမခက်ခဲသွားတယ်။အစဆိုတော့မသိနိုင်လောက်အောင်ရှည်လျားနေတယ်ပေါ့။ဒါမြတ်စွာဘုရားဟောလို့ရင်းရဲ့အတိတ်ဝေကဒါပဲ။အနမတေကောယံဘိက္ခုယိတန်တာရော။ယဟန်တို့ဒီတန်တရာဟာအယံတန်တာရောဒီတန်တရာဟာပါဠိကတော့တန်တာရလို့ခေါ်တယ်ဗမာစကားပြောလိုက်တဲ့အခါဗမာရိယကိုနှုတ်ကိုရှာနဲ့ကဲ့အောင်တန်တရာလို့ခေါ်တာအမှန်ပါဠိအစ်စ်ကတန်တာရနော်တန်တာရရဲ့အဓိပ္ပာယ်ကပါလဲလို့ဆိုရင်ဖြစ်စဉ်ကြီးတစ်ခုလို့ပြောတာဖြစ်စဉ်ကြီးတစ်ခုဘာဖြစ်စဉ်ကြီးလို့ဆိုလို့မွေးလိုက်ဟာသေးလိုက်ဟာမွေးလိုက်ဟာသေးလိုက်ဟာတရဝရီဟာတရဝရီဟာမွေးခြင်းနဲ့စားပြီးသေဆုံးခြင်းနဲ့သွားပြန်တယ်နောက်တစ်ခါပြန်ပြီးတော့မွေးပြန်တယ်သေပြန်တယ်မွေးပြန်တယ်သေပြန်တယ်ခန္ဓာ၅ပါးမွေးတယ်ဆိုတာခန္ဓာ၅ပါးဖြစ်ပေါ်လာတာသေတာဆိုတာခန္ဓာ၅ပါးရဲ့ဆုံးရှုံးတာအဲ့တော့မွေးခြင်းသေခြင်းလူတူတယောက်ပဲဖြစ်စီမွေးလိုက်သေးလိုက်မွေးလိုက်သေးဘယ်တော့မှစနေဝင်တာတော့လို့ပြောလို့ရခဲ့တယ်လေနေတိုင်းပဲနေဟာဝင်လဲထွက်လဲဝင်လဲထွက်လဲဝင်လဲထွက်လိုက်နဲ့သွားနေတာဒါဖြစ်စဉ်ကြီးတစ်ခုပဲလေမနဲ့ရောက်လိုက်နေလဲရောက်လိုက်ညနေရောက်လိုက်ရှစ်ပေါင်းများစွာဒီတိုင်းပဲသွားနာလူတွေဟာတက်တန်းရှည်သလောက်လူဘဝအသက်ရှည်နေသလောက်နေရလဲအနေဆိုထွက်လာတယ်ညနေဆိုဝင်သွားတယ်နောက်တည့်မနေ့ဆိုထွက်လာပြန်ပြီညနေဆိုဝင်သွားပြန်ပြီအဲ့ဒီထွက်လေဝင်ထွက်လိုက်ဝင်လိုက်ဖြစ်နေတဲ့ဖြစ်စဉ်ကြီးတခုတို့ဆွလို့တာပေါ့နော်
အဲ့ဖြစ်စဉ်တစ်ခုကိုပြောတယ်အဲ့ဒီဖြစ်စဉ်ကြီးကပြတ်ဆဲသွားရလို့မရှိဘူးအဲ့ဒီပြတ်ဆဲသွားတဲ့ဖြစ်စဉ်ကြီးဟာပြန်ကြည့်လိုက်မယ်ဆိုရင်ဘယ်တော့မှစတာတော့လို့ပြန်ရှာလိုက်လို့ရှိရင်အဆဆတူခက်သွားတယ်ဘာလို့လို့ဆိုတော့ပထမကြားတဲ့ဖြစ်စဉ်ကြီးတစ်ခုကိုတို့ဆွလို့ရပါတော့မရှိဘူးတော့မဟုတ်မရှိဘူးလို့ပြောတာမဟုတ်ရှေလွန်အာကြည့်နေတော့အကြရှေလွန်အာကြည့်နေတော့ဒီလိုပြောတာဒါဖះဟောလို့ရင်တိဗေအရအနမတေကောယံဘိက္ခုသန္တာရောဒီလေပတ်နေတဲ့ဖြစ်စဉ်ကြီးဟာဒါဥပဲသန္တရာလို့ခေါ်တယ်ခန္ဓာခန္ဓာရိစဉ်စမပြက်လက်ပတ်ဖြစ်နေတယ်အာယတနာရိစဉ်စမပြက်လက်ပတ်ဖြစ်နေတယ်ဓာတ်တွေလက်ပတ်ဒါယုံနဲ့နံကိုဆွလို့တာပါဘဝရေကိုဆွလို့ရပါအဲ့ဒီစဉ်စမပြတ်ဖြစ်နေတဲ့ဖြစ်စဉ်တစ်ခုရဲ့အစကိုနောက်ကြောင်းပြန်ပြီးလိုက်ရှာမယ်ဆိုရင်သိဖို့ခက်တယ်မသိနိုင်လောက်ဘူးမသိနိုင်ဘူးလို့ပြောတာเนาะမသိနိုင်ဘူးလို့ပြောတာမရှိဘူးပြောတာမဟုတ်ဘူးဝဲပြချာနာတယ်ကဲနောက်ထပ်ရသော်ပြဆက်ပြီးတော့ဒါပထမအပိုက်ပထမဝါကျဒုတိယဝါကျမှာဘယ်လိုဟောတော့ဆိုပုပ္ပါကောတိနပညာယတိပုပ္ပါကောတိပထမဆုံးအစနပညာယတိမထင်ရှားတော့ဘူးကြာလွန်အကြီးတော့ဘယ်တော့ငါဆိုတာသိဖို့ခက်သွားပြီပညာအတိဆိုတာထင်ရှားတာနာပညာအတိဆိုတာမထင်ရှားတာတနည်းအားဖြင့်ပြောမယ်ဆိုမသိနိုင်ဘူးလို့လည်းပြောလို့ရပုပ္ပါကောတိရှေ့ပိုင်းကအစရှေ့ပိုင်းရဲ့အစဟာမထင်ရှားတော့ဘူးဘသူတွေရဲ့ရှေ့ပိုင်းအစတော့ဆိုတော့အဝိဇ္ဇာနိဝရဏနံတတ္တနံတဏတန်ယောဇနနံတန္တဝတ္တံတန္တရတံဒါဒုတိယဝါကျအနေနဲ့ဟောတာเนาะတရဝရရဲ့ရှေ့ပိုင်းအစလို့ဒီလိုဆိုလို့တယ်အဲ့ဒီတရဝရရဲ့အနေထားကိုလည်းမြတ်စွာဘုရားပုံဖော်ထားတယ်အဝိဇ္ဇာနိဝရဏနာအဝိဇ္ဇာဖြင့်ပိတ်ကပ်ထားတယ်တဏ္ဍတန်ရောစဏ္ဏနာတဏ္ဍနှောင်ကျိုးနဲ့လည်းခြိနှောင်ထားတယ်တဏ္ဍနဲ့လည်းခြိနှောင်ထားတယ်အဝိဇ္ဇာကလည်းပိတ်ဆို့ထားတယ်တဏ္ဍာနံကျိုးကလည်းချိနှောင်ထားတယ်အဲ့ဒီအနေထားနဲ့တန္တာဝတ္တံဒီဘဝကနေဟိုဘဝတန္တရတံဒီခန္ဓာကနေဟိုတခြားခန္ဓာအဲ့လိုပြောင်းရွှေ့နေကြရတဲ့မတည်မြဲတဲ့တရဝရရဲ့ရှေးပိုင်းအစဆိုတာမထင်ရှားဘူးဘာကြောင့်မထင်ရှားတာလဲအလွန်အလွန်ကြာလွန်လို့မထင်ရှားတာလို့ဆိုလို့ရနော်အဲ့တော့သရဝရရဲ့အနေထားကိုပြောထားတာရှင်းရှင်းလင်းလင်းပြောမယ်ဆိုရင်မျက်စိကိုပိတ်ပြီးတော့လက်ဘင်းကိုကျွတ်ထပ်ပြီးတော့ဆွဲခေါ်ခံနေရတဲ့လူတယောက်ဟာဘယ်နှဟစပြီးဆွဲခေါ်လာတယ်ဆိုတာသူ့အနေနဲ့လည်းသိဖို့ခက်တယ်နော်မျက်လုံးကိုပိတ်ထားတယ်လက်ဘင်းကိုကျိုးနဲ့ချီထားတယ်ကျိုးနဲ့ချီထားပြီးတော့တဏှာနေတဏှာတဏှာနေတဏှာတဏှာနေတဏှာပြောင်းရွှေ့ပြီးခေါ်သွားတာအဲ့ဒီနေရာပေါင်းမြောင်များစွာခေါ်ဆောင်သွားခြင်းခံရတဲ့ဒီတရဝဟာဘယ်နေရာကစပြီးသူ့ဒီလိုခေါ်ခဲ့တယ်ဆိုတာပြောဝရခဲ့တယ်အဲ့လိုဆိုလို့ရနော်တော့တရဝရဟာတန်တရားထဲမှာကျင်လည်ရတယ်ဆိုတာလွတ်လွတ်လပ်လပ်ကျင်လည်ရတာမဟုတ်ဘူးအဝိဇ္ဇာကမျက်စိကိုပိတ်ထားတယ်စကလုံးနဲ့သုံးတဲ့အခါအဝိဇ္ဇာနိဝရဏံအဝိဇ္ဇာရဲ့ပိတ်ဆို့မှုကိုခံထားရတယ်။တဏ္ဍတန်ယောစနနာတဏ္ဍနဲ့ချီနှောင်ထားတယ်။မျက်လုံးကိုပိတ်ထားသည့်အတွက်ကြောင့်ဖယ်နေရာကထွက်လာတဲ့ဆိုတာသူမသိနိုင်ဘူး။မသိနိုင်တာကြည့်နေကိုယ့်အကိုပြန်စဉ်းစားကြည့်ရလားခေါင်းကုပ်ပြီးငါဘယ်ဘဝလာတာတော့လို့အခုဘယ်ဘဝသွားမှာတော့လို့လူဝင်စားတချို့ကတော့ပြောကောင်းပြောနိုင်မှာပေါ့
တမအားဖြင့်တော့လိုက်ကမဲကြီးချထားလိုက်တာဟိုဘွားနဲ့ဒီဘွားဆိုသိနိုင်စွာမရှိတော့အနိကတောင်မသိနိုင်တာအဝေးဆိုသိဖို့တော့ခက်တာပေါ့အဲ့တော့တန်တရားထဲမှာသွားနေရတယ်ဆိုတာမျက်စိဖွင့်ပြီးတော့လွတ်လွတ်လပ်လပ်သွားနေရတာမဟုတ်ဘူးအဝိဇ္ဇာကပိတ်ထားသည့်အတွက်ကြောင့်ဘာမှမသိလဲဘယ်ရောက်လို့ရောက်မှမသိဘူးဘယ်သွားတာမှလည်းမသိဘူးနော်ဘယ်လာခဲ့တာမှလည်းမသိဘူးဘယ်သွားနေမှလည်းမသိဘူးကိုယ့်ကိုယ်ဖြစ်ချင်ရဖြစ်လာတာပဲအမှားတော့ကိုယ့်ကိုစဉ်းစားကြည့်ငါအတိတ်ဘဝကဒီအိမ်ဒီအမေဒီဖေးစီလာမယ်ဆိုပြီးလာတာမှမဟုတ်တာကြည့်ကြမှသာအမေဖေးဆိုတွေ့တာလေမေဖေးတွေ့တော့မှသာအောင်စင်ဖြစ်ကြတာဒီလူတွေနဲ့ဒီလိုတွေ့လိမ့်မယ်လို့သိချင်မှသိတာသိဖို့ခက်တယ်ပေါ့အဲ့ဒီမှာလည်းပဲရောက်လာပြီဆိုရင်သာအောင်စင်ကြိုးရလဲခြိထားတာဆိုဟိုဒီဒီမသွားနိုင်ဘူးမသွားနိုင်တော့တဏှာလည်းပဲတဏှာဆိုတဲ့တွေ့တာမှုကြီးကတုတ်ထားတာကိုနောင်ဖွဲ့တာအဲ့ဒီလိုနေထားဖြင့်တန်တရာတဲ့သွားလာနေရတဲ့တရဝါရီရဲ့ဘယ်နေရာကစခဲ့တယ်ဆိုတာမသိနိုင်ပါဘူးတဲ့တတော်ဝါပဲမသိနိုင်ပါဘူးတဲ့အဲ့တော့နမရကိုယံဘိကွေတန်တာရောပထမစကားဒုတိယထပ်ပြီးတော့မြတ်စွာဘုရားဆက်ဟောတာပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဗ္ဗရဏံတတ္တနံတဏ္ဍတယောဇနနံတန္တာဝတံတန္တရတံအဲ့ဒါမှရှင်းလျားလို့မသိနိုင်တာကိုမြတ်စွာဘုရားဥပမာနဲ့ရှင်းပြတယ်ဥပမာယမိတိကိစ္စီအထံဇာနန္တိပန္ဒိတာစကားပြောတဲ့အခါမှာဥပမာနဲ့ပြောရင်ပို့ပို့ရှင်းတယ်ပေါ့ပညာရှိတဲ့ပုဂ္ဂိုလ်တွေကဥပမာလေးနဲ့ပြောလိုက်ရင်ပို့ပြီးတော့နားလဲတယ်အဲ့ဒါလိုပဲမြတ်စွာဘုရားရဲ့တရားတော်တွေထဲမှာဥပမာလေးတွေနဲ့ရှင်းပြသွားတာအခုဒီအကြောင်းအရာလေးကိုခေါင်းထဲမှာမှတ်လိုက်ဘဝတစ်ခုမှတစ်ခုခုပြောင်းသွားလာနေရတဲ့တန်မြာရဲ့အစကိုနောက်ကြောင်းပြန်တော့လဲသိနိုင်ခြင်းမရှိဘူးသိဖို့မသိနိုင်အဝိဇ္ဇာဖြင့်ပိတ်ဆို့ပြီးတဏှာနောင်ကျိုးတဲ့ထားတဲ့တရဝရီရဲ့ထိုဘဝမှာဤဘဝမှာထိုဘဝသို့သွားလာခြင်းပြုနေကြတဲ့တရဝတို့ရဲ့ရှေးဥစွာအစာဆိုတာအစာဆုံးဆိုတာဟာမသိနိုင်ပါဘူးဒီနှစ်ခုအဲ့တော့မြတ်စွာဘုရားဥပမာနဲ့ဟောတယ်တေထာဝိဘိကွေပုရိသောရှံဣမတမိသံဘုဒ္ဓိပေတိဏကတ္တသာခပလတံကျွန်းတကျွန်းပဲရည်ညွှန်းပြောလိုက်တာစပူရိတ်ကျွန်းဆိုတောင်ကျွန်းကိုရည်ညွှန်းတယ်ပေါ့တောင်ကျွန်းမှာရှိတဲ့တစ်ပင်တွေမြက်တို့တစ်ပင်တို့တစ်ခက်တွေသေးရွက်တွေအလုံးတောင်ကျွန်းမှာပေါက်တဲ့တစ်ပင်သေးရွက်တစ်ခက်အလုံးကိုဖြတ်ပြီးတဲ့အခါမှာဧကိသံသာရိတ္တဝါတပေါင်းနဲ့စုဖြတ်လိုက်ပြီးတော့တပေါင်းနဲ့စုစုပြီးတဲ့အခါမှာလက်လေးသစ်လက်လေးသစ်အတုံးလေးတွေအပုံလေးတွေပုံအောင်တစ်ပင်နဲ့ပတ်သက်တာเนาะမြက်တစ်ပင်တစ်ခဲအရွက်အဲ့ဒါတွေကိုစုလိုက်တယ်စုလိုက်ပြီးတဲ့အခါမှာဖြတ်တောက်ပြီးတော့လက်လေးသစ်လက်လေးသစ်အစုလေးအစည်းလေးတွေစီးလိုက်လက်လေးသစ်တစ်စီးလက်လေးသစ်တစ်စီးစီးပြီးတော့ခဏန်းတွက်တယ်လို့တွက်လိုက်တရုတ်ပေသည်အတွက်တလို့ပေါ့အဲ့တော့သဘူရိကျုံးမှာဖြစ်တဲ့တစ်ပင်တည့်ရက်တစ်ခက်ဆိုတာနဲတော့မှမဟုတ်ပဲလေဒါဥပမာအနေနဲ့မြတ်စွာဘုရားပြောတာအဲ့ဒါတွေကိုလက်လေးသစ်လက်လေးသစ်အစည်းလေးစီးပြီးတော့ချထားတဲ့ချထားပြီးတဲ့အခါကျတစ်ခက်ကိုကောက်ပြီးတော့အယံမီမာတာဒါငါအမီဒါလေးတစ်ခုချတတ္တမိမာတုအယံမတာဒါငါအမိရဲ့အမိနော်တ
ဒီတစ်ခက်လေးတစ်ခက်ချပြီးတော့အမေနောက်တစ်ခက်ကအမေအမေနောက်တစ်ခက်ကအဲ့ဒီအမေအမေရဲ့အမေနောက်တစ်ခက်ကအဲ့ဒီအမေတွေပေါ့ဆင်းတွေ့တာအမေပဲတွေ့တာအဲ့ဒီလိုအမေဆင်းရင်တွေ့ကြည့်လိုက်မယ်ဆိုလို့ရှိရင်တဲ့ခုနဇဝုရိတချောင်းလုံးမှာရှိတဲ့မြတ်သစ်ပင်ရေယူပေါက်တဲ့အပင်တွေမှသမျှအကုန်စုပြီးတော့တုံးပြူလက်လေးသေးလက်လေးသေးဖြတ်ပြီးတော့ထားတဲ့ဟာကုန်းသာသွားမယ်တဲ့အမေမကုန်းသေးဘူးတဲ့နော်အမေစင်းတက်လို့မပြီးဘူးတဲ့ဒီကနန်းနဲ့တဲ့အပရိယဒိဏဝဘိက္ခွေတတ္တပုရိတတ္တမာတုမာတရောအတုတဲ့အဲ့လိုစင်းတွေ့ရင်တဲ့အဲ့ဒီလူရဲ့အမေစင်းဟာကုန်သွားတာမရှိဘူးတဲ့အထအိမတ်သမီးသံဘုဒ္ဓိပေတိဏကထသာခာပလာတံပြိခယံပြိယတာဏံကေစီယသဝရိကျုံးမှာရှိတဲ့မြတ်သစ်ပင်သိရအကုန်လုံးသာကုန်သွားမယ်တဲ့အမေကမကုန်သေးဘူးလို့ပြောတာဒါအဲ့ဒီနီးနဲ့သဘောပေါက်အောင်မြတ်စွာဘုရားရှင်းပြတာနော်ဒီတုတ်တံမှာဒါမှမဟုတ်တိဏကထသုတ်လို့ခေါ်တယ်တိဏဆိုရမြက်ကထဆိုရသေတာတိဏကထအဲ့ဒါနဲ့အစုပုံလေးတွေလောက်ပြီးတော့စဉ်းတွက်ကြည့်တာအဲ့ဒါမြက်တွေတိရွက်တွေတပင်းနေတာကုံသွားမယ်အမေကမကုံသေးဘူးတဲ့ဘာဖြစ်လို့တော့ဦးနဲ့အဆောဖျာတန်ကိတ္တဟေတုဆိုပြီးတော့ဆက်ပြအနမတေကိုယံဘိက္ခုေတန်တာရောဒီဖြစ်စဉ်ကြီးဟာနောက်ကျောင်းပြန်ပြီးတော့အစရှာတော့လဲသိနိုင်ဖို့မရှိဘူးသောတဘာရီရဲ့အစဆိုတာမထင်ရှားဘူးလို့ဩခုနကပထမစာတင်ပြောခဲ့တဲ့ထေသနာနဲ့ပြန်ဆက်ပြလိုက်တာမြတ်စွာဘုရားအဲ့ဒါကြောင့်ပဲတဲ့မသိနိုင်တဲ့အစရှိလို့ပဲဆိုပြီးတော့တရားဟောလို့ရင်ကပါလဲလို့ဆိုရင်နောက်ဆုံးပိတ်အနေနဲ့ယသဗျာဟောလို့ရင်ကတန်တရားရှိတာကိုပြောလို့ခြင်းနဲ့ယသဗျာကဩဝါဒပေးမယ်အနှစ်ချုပ်ဒေသနာကြတော့ပါတော့ဆိုအေဝံဒီဃရတံဝောဘိက္ခုေဒုက္ခံပစ္စနိဘူတံယန္တုမင်းတို့တန်တရားတွေမှာလင်းလာတယ်ဒုက္ခတွေအကျဉ်းချင်းခံစားခဲ့ကြရပြီ။မွေးတော့ကလည်းဒုက္ခပဲလေ။မွေးပြီးတော့လည်းပဲမသေးခင်ညမှလည်းဒုက္ခပဲလေ။သေတော့လည်းဒုက္ခလေ။တော့လူ့ဘဝဆိုတာဒုက္ခကြီးမှမဟုတ်တာ။နေမကောင်းလို့ဖြားလို့နားလို့ယောဂရလို့ကောင်းကြိုက်လို့သွားကြိုက်လို့ဆိုရဒုက္ခတွေရတယ်အများကြီး။မကြေလတ်လို့ငိုရလူတွေခံစားနေရတဲ့စိတ်ဒုက္ခတွေကအများကြီးပဲရှိတာ။မြဲတမ်းလူတွေကပျော်ရွှင်နေရတာမှမဟုတ်တာ။ဒုက္ခတွေအများကြီးပဲ။အဲ့တော့ကြည့်လိုက်မယ်ဆိုရင်ဓိဂရတံဝောဘိက္ခေဒုက္ခံပစ္စနိဘူတံ။အဲ့ဒါကိုတွက်လိုက်မယ်ဆိုရင်ဒုထုခခံခဲ့ရတာဘလို့ကြာပလဲတဲ့။အလုံးကိုကြာခဲ့ပြီ။တရဝရေဟာတန်တရားထဲမှာဒုက္ခခံရတာကြာလာပြီ။ခုမှမဟုတ်ဘူး။ဒီပုံစံနဲ့လာတာကြာလာပြီတိဗ္ဗံပစ္စနိဘူတံပြင်းပြင်းထန်ထန်ကိုခံခဲ့ရတာဒုက္ခပြဿနာမျိုးစုံနဲ့တွေ့တယ်ဒုက္ခမျိုးစုံရောက်ခဲ့တယ်ခံစားခဲ့ရပြီပြဿနာပစ္စနိဘူတံပျက်စီးမှုမျိုးစုံနဲ့တွေ့ရတယ်ပျက်စီးမှုမျိုးစုံဆိုတာနော်ညာတိပြဿနာအမေဖေးတွေဆွေတွေမျိုးတွေသေသွားတယ်ဘောကပြဒနာပစ္စည်းဥစ္စာတွေဆုံးရှုံးသွားတယ်ရောဂပြဒနာကျန်းမာမှုတွေဆုံးရှုံးသွားတယ်ဟောရောဂပြဒနာဆိုတာကျန်းမာမှုဆုံးရှုံးသွားတဲ့ယောဂဖြစ်တာညာတိပြဒနာဘောကပြဒနာရောဂပြဒနာအဲ့သုံးခုကတော့လူတွေခံစားရဆုံးပဲနောက်ပြဿနာနှစ်ခုကသီလပြဿနာကိုကျင့်တရားပျက်စီးမှု
ဒိဋ္ဌိပြသနာမှန်ကန်သောအမြင်တစ်ခုရဲ့ပစ္စည်းမှုအဲ့မှာဆိုလိုတာကတော့ရှင်းသုံးခုကိုအဓိကထားပြောတာဆွေတွေမျိုးတွေပျက်စီးခဲ့လေပြီပစ္စည်းဥစ္စာတွေဆုံးရှုံးပျက်စီးခဲ့ပြီယောဂဖြစ်ခဲ့လို့ကျမ်းမာရေးတွေဆုံးရှုံးပျက်စီးခဲ့ပြီญาติပြသနာပောကပြသနာရောဂပြသနာလူတွေကဩကတဆိုတိုင်းပြသနာတရား၅ပါးဆိုပြီးတော့ဆူတောင်းကြတာဘယ်လွတ်လွတ်လွတ်လာဆူတောင်းအောင်နဲ့မြန်လွတ်နေကြမယ်နေ့တိုင်းဩကတဆိုနေတာအဲဩကတတွေမှာပြသနာတရား၅ပါးလွတ်ဘူးပြက်တာပဲနိဗ္ဗာန်ရမှာလွတ်မှာပဲဒါပစ္စည်းမှုတွေနဲ့ဆုံးနေပြီတဲ့တန်တရားတွေမှာရှင်ဒါတွေကကြာလာပြီတဲ့ကတတိဝဋ္ဌိတာကတတိဆိုတာသင်္ချိုင်းဝဋ္ဌိတာဆိုတာတိုးချဲ့လာတာသင်္ချိုင်းတွေပဲတိုးချဲ့လာသို့မဟုတ်လူသေးတော့မြုပ်တဲ့အခါမြေကြီးပဲအပေါ်မြင့်တက်လာတယ်လို့ဆိုလိုတယ်ဖျားတဆူနဲ့တဆူကြာတိယုဇနာလောက်မြင့်တက်တယ်တဲ့ဒါကြောင့်မို့ရှင်းအောင်ပစ္စည်းတွေအမြေကြီးအောင်ရောက်ရောက်သွားတယ်။ဖရာတွေရှင်းအောင်ဆောင်ဦးတွေကိုမြေကြီးအောင်ရောက်တယ်။တူဖော်နေကြရတယ်။ဒီစနေမြလွင့်ပြန်ကြလာတဲ့ဖုံမုံတွေတိပိနေရကျွေးလာတဲ့သီးရွက်တွေအပွင့်နေပန်းနေလူသေးလို့မြုပ်တာတွေတိရစ္ဆာန်သေးတွေလိုက်ကြည့်လိုက်မယ်ဆိုကဘာမြေပြင်ပေါ်မှာမြေကြီးဖြစ်တဲ့ဟာတွေကအများကြီးပဲလေ။အော်မျိုးတွေတော့မြေကြီးမဖြစ်ပါဘူးမီးရှို့ပြစ်တာပါဆိုမီးရှို့လည်းပြာပဲလေပြာမြေကြီးဖြစ်အောင်ပါအဲ့ဒါကိုဆိုလို့တဲ့ကတတိဝဋ္ဌိတာတင်းကြိမ်မြေတွေပဲတိုးတက်လာတယ်သို့မဟုတ်မြေကြီးပဲမြင့်တက်လာတယ်ဟုတ်တော့တင်းကြိမ်တွေကတင်းကြိမ်သာထားမယ်ဆိုချဲ့နေရတာပဲလေတင်ကြိုင်းဆိုအချဲလို့မဆုံးတာတင်ကြိုင်းပြေချော့အဲ့ဒါကုတော့ရှိတယ်အခုအိန္ဒိယနိုင်ငံမှာတော့တင်ကြိုင်းမရှိဘူးထင်တယ်ဟိန္ဒူတွေမှာတော့တင်ကြိုင်းမရှိဘူးတရားလူမျိုးတွေတင်ကြိုင်းတော့ရှိကောင်းရှိမယ်ဘာလို့တင်ကြိုင်းမရှိတော့ဆိုဟိန္ဒူတွေကအခုခေတ်ပြောတာနော်မျက်နာကန်နာချောင်းနာအင်းအိုင်နာမှာသွားပြီးတကြူပြီးပြာကိုမြစ်ထဲချောင်းနဲ့အင်းအိုင်နဲ့ထည့်လိုက်တာဒါဟိန္ဒူတွေလုံးနေကြပဲဒါမှမဟုတ်သူတို့မှာဟိန္ဒူသင်္ချိုင်းဆိုတာမရှိဘူးတခြားဘာသာတွေကတော့သင်္ချိုင်းတွေရှိတယ်လေခရစ်စတန်သင်္ချိုင်းတွေဆိုရင်လှလပဝတ္တသဆင်းထားတာဂျပန်တို့ကတော့ဆိုသင်္ချိုင်းကိုလှဆင်းထားတာဂျပန်မှာကိုရဆန်ဆိုရတောင်းမှာပါတင်းကြိုင်းကအကြီးကြီးပဲတနေ့ကုန်လေပတ်လို့မပြီးနိုင်ဘူးအဲတင်းကြိုင်းကြီးအကြီးကြီးဟောတင်းကြိုင်းတင်းကြိုင်းကလေပတ်ဆရာအနေနဲ့ရောက်ခဲ့ဘူးလေနေသလားနိုင်ငံမှာဆိုရင်အမ်စတာဒမ်မြို့နာအိန္ဒကတင်းကြိုင်းတစ်ခုဆိုရင်လှလပပလှုပ်ထားတယ်ပန်းဥယျာဉ်လိုပဲလှုပ်ထားတယ်တကယ်တော့တင်းကြိုင်းပဲအဲတင်းကြိုင်းနိုင်မှာထူးထူးဆန်းဆန်းပါတွေတွေ့ခဲ့တော့ဆို Weeping tree ဆိုအရေးတွေတွေ့ခဲ့တယ်တပည့်ကြီးတွေကသပင်ဖားရချထားတဲ့ပုံစံမျိုးကြီးအကိုင်းကြီးတွေကအပွားနေပြီးလဲပြီးပြေးကြီးနာကြတော့မှပြန်ကော့တဲ့နော်အဲတပည့်ကြီးတွေကတင်းကြိုင်းမှာစိုက်တာပမာပြေတော့မတွေ့ဘူးအဲ့လိုဟာမျိုး Weeping tree တဲ့ငိုကြွေးနေတော့တစ်ပင်ကြီးများဆိုတကယ်ကိုသပင်ဖားရချထားတဲ့ပုံကြီးပဲအပေါ်တဲ့ကန်ကြီးတွေအောက်ကိုဣကြပြီးတော့သပင်ဖားရချထားတဲ့ပုံစံမျိုးပဲအဲ့တော့တင်းကြိုင်းနေသားများလာတယ်ဆိုတော့တန်တရားကြာရှင်တိုင်းကြာလို့တင်းကြိုင်းနေများတယ်လို့ပြောတာကတတိဝဋ္ဌိတာတင်းကြိုင်းမြေတွေသာတိုးပွားလာတယ်တဲ့
ဆိုပြီးတော့မြတ်စွာဘုရားသတိပေးတာနော်ဒီလောက်ကြာတဲ့သံဃာတွေမှာမင်းတို့ဒုက္ခဆိုတော့လေမျိုးစုံမကြုံမှုတဲ့ဒုက္ခတွေအများကြီးအခုဘဝကြုံညီမကြုံမှာဘဝတစ်ခုမှာကြုံခဲ့မှာရှိပဲကုန်ကြုံခဲ့မှာရှိပဲကိုမကြုံမှုတဲ့ဒုက္ခဆိုတော့သံဃာကြီးကလောက်ကြာတော့မရှိဘူးအလုံးဒုက္ခမျိုးစုံကြုံမှုမှာအဲလူတွေကအဲ့ဒါတွေမေ့သွားတဲ့အခါကျတော့ကိုယ်ဒုက္ခမကြုံဘူးသူများဒုက္ခရောက်နေကြည့်ပြီးငါတော့ကံကောင်းတယ်လို့ထင်နေပြန်ရောဘယ်သူမှကံမကောင်းပါဘူးတန်တရားထဲမှာဆိုလို့ရှိရင်အလုံးကဒုက္ခတွေနဲ့နေကြတာကြီးပဲတခါမဟုတ်တခါကြုံမှာပဲလေကြုံနေတာကြီးပဲအမေသေးတာလည်းကြုံတာပဲအဖေသေးတာလည်းကြုံတာညီကိုမောင်နှမတွေသေးတာလည်းကြုံတာအဲသူများမိသားစုတွေကသေးရင်တော့သွားပြီးအာဘိဓကပြောတယ်ချောနိုင်မောနိုင်နေကိုကကြတော့ကိုလှဲ့ကြကိုငိုရပြန်တာအမကြုံတဲ့လူရှိမှမရှိပဲနဲ့နော်တန်တရားတွေကဒုက္ခမကြုံတဲ့လူရှိမှမရှိတာအဲ့ဒါတွေကိုမြတ်စွာဘုရားကတတိပေးပြီးတော့နောက်ဆုံးယဟန်တွေကိုဘာဆုံးမလိုက်တာတော့ဆိုရာဝင်စီရန်ဘိက္ခုအလမေဝသဗ္ဗသင်္ခါရေသူနိဗ္ဗိတိတောဘဝဆိုတဲ့ဒီသင်္ခါရတရားတွေပေါ်မှာမင်းတို့ညီငွေဖို့တော်လောက်ပြီလူတွေညီငွေမညီငွေနိုင်ဘူးလေမကြုံဘူးတာလို့ထင်နေတယ်မညီငွေနိုင်ဘူးမမြင်ဘူးထင်နေတယ်မခံစားဘူးထင်နေတယ်မိသွားတာကိုဒါကြောင့်သဗ္ဗသင်္ခါရေသူသင်္ခါရအလုံးတို့ပေါ်မှာနိဗ္ဗိန္တိတုံညီငွေတယ်ဆိုတာတာယာမှုမရတော့ဘူးစိတ်ပြက်တယ်နောက်မလို့ကျွန်တော်ဘူးဆိုတာမျိုးဆိုလို့တယ်နော်မညီငွေဘူးဆိုတဲ့လူကတော့မလေးရချက်နေတော့မယ်ဒီနိုင်ငံမကောင်းရင်တခြားနေရာကောင်းလို့ဒီလောကမကောင်းရင်တခြားလောကကောင်းလို့ဒီဘဝမကောင်းရင်နောက်ဘဝကောင်းလို့ညီငွေနိုင်ဘူးလေဒီထမင်းဟင်းမကောင်းဘူးဆိုနောက်ထမင်းဟင်းကောင်းလိမ့်မယ်ထင်မြင်တာပဲဗမာချက်မကောင်းဘူးဆိုရင်တပြင်းကိုရီးယားထမင်းဆိုင်တို့ဗီယက်နမ်ထမင်းဆိုင်တို့အဲတော့စားအောင်ပါပဲတော့ကောင်းလို့လို့ပဲရှာတယ်အဲ့ဒါတွေကခုမှမဟုတ်ဘူးတဲ့အမျိုးဆုံးခံစားမှုနေပြီဒါကြောင့်မို့ရာဝင်စီရန်သဗ္ဗသင်္ခါရေသူနိဗ္ဗိန္တိတုံနိဝိန္တိတုံအတိဘယ်ကဝိန္တိဆိုတာတာယာမှုကိုရတာကျင့်တ်ဆရာကိုရတာနိဗ္ဗိန္တိဆိုတာကျင့်တ်မှုကိုမရတော့တာအဲ့ဒါကိုဗမာစကားမှာညီငွေတယ်လို့ခေါ်တာကိုရထားတဲ့အရာတစ်ခုကိုမကျင့်တ်တော့ဘူးဆိုတာစိတ်ပြက်ပြီးတော့မလို့ကျင့်တော့တဲ့ဟာကိုဆုံးလို့တယ်ပေါ့နော်စိတ်ပြက်ပြီးတော့ဒါမျိုးမရကျင်တော့ပါဘူးလို့ဖြစ်ရဒုက္ခဖြစ်တုံးလေးသာမရကျင်တာပြီးတော့ရကျင်နေပြန်တာပဲအကုန်လုံးအဲ့တော့တန်တရားကြီးကိုမငြင်းငွေ့ကြဘူးမြတ်စွာဘုရားကယာဝင်စိတ္တံအလမေဝသဗ္ဗသင်္ခါရေသူနိဗ္ဗိန္တိတုယာဝစတကယ်ကိုအလုံးကိုငြင်းငွေ့ဖို့တော်ပြီငြင်းငွေ့ထိုက်ပြီအလံဝိရစီတုံတွေ့တာမှုတွေကင်းပြတ်ဖို့တော်လောက်ပြီအလံဝိမုတ်စီတုံလွမြောက်အောင်ကြိုးစားဖို့တော်လာပြီလွမြောက်အောင်ကြိုးစားဖို့လှုပ်သင့်နေပြီကြိုးစားသေးဘူးပြောနေတော့မယ်လေနောက်ဘုရားနောက်ဘုရားနောက်ဘုရားဖရာတော်မှာနောက်ဖရာနောက်ဖရာနဲ့ရှေ့လိုက်သေးတာအဲ့နောက်ဖရာနဲ့တွေ့ပြန်တော့နောက်ဖရာထားရွှေ့ခြင်းရွှေ့ဦးမှာဘာလို့လို့ဆိုပြောတာကိုတန်တရားတွေကပြောတာလေဒီဆရာရက်တဲ့ကြပြတဘုတ်ရေးထားတာနောက်ဖယားမှာအများငါတို့ပါကြစို့ဟုနောက်ဖို့နောက်ဖို့နောက်သူ့မဆုံးဆိုလူတွေဟာရွှေ့ရွှေ့သွားတာရွှေ့ရွှေ့သွားတာတကယ်သွားရမယ်ဆိုရွှေ့တယ်သူရောကိုယ်ရဲ့ဝဲအဲ့လိုပဲတကယ်သွားရမယ်ဆိုရင်ရွှေ့ပြီနောက်မှနောက်မှလာခဲ့ပါမယ်နောက်မှလုပ်ပါမယ်နောက်ကိုရွှေ့တာတွေကများတယ်ပေါ့ဒ
တကယ်ခုချက်ချင်းလုံးမလားဆိုနောက်မှနောက်မှဘယ်တော့နောက်ရင်လို့တော့မသိဘူးနောက်ကြတော့လဲနောက်ကိစ္စနဲ့သွားပြန်တာအဲ့ဒါကိုပြောတာမြတ်စွာဘုရားအလံဝိရစီတုံမင်းတို့တွေ့တတ်တတ်မှုမှုတွေကင်းဖို့တော်လှပြီတဲ့မရှိသင့်တော့ဘူးဘာလို့ဆိုသိကြခဲ့ပြီလေအလံဝိမုတ်စီတုံတူတောင်းလေးတော့သူတွေဖြစ်ပါတယ်ဝေသာဟင်းကြီးနေ့တိုင်းစားရင်တော့ညီခွေးလာတော့ချမောက်ရွက်လေးစားခြင်းများချင်မောင်ရွက်ကြည့်စားပြန်မြန်တော့စားပြန်တော့လေညင်းငွေလာဘူးဝက်သားလေးတစ်ခါတည်းကောင်းနေဖြစ်လာပြန်ပြောင်းရွှေ့ပြီးတော့လူတွေဟာတွေ့တာမှုတွေနဲ့ပဲသွားတာညင်းငွေတယ်ဆိုတာလဲခဏပဲညင်းငွေတယ်ဆိုတာထီးတဲ့ကောင်းနာလေးကိုရှာလိုက်တာပဲဟုတ်ညင်းငွေတာမဟုတ်လေဒီသင်္ခါရကနေဟိုသင်္ခါရပြောင်းလိုက်တာပဲရှိတယ်သင်္ခါရပြောင်းပြီးတော့သာနေကြတာလူတွေကသင်္ခါရမှန်သမျှကညင်းငွေရတန်တရာကြီးကညင်းငွေရမယ့်အစားမဟုတ်ဘူးထီတယောက်နဲ့ညင်းငွေရင်ဟိုတယောက်ရှာလိုက်ပြန်ဟိုတယောက်နဲ့ညင်းငွေရင်နောက်တယောက်ရှာပြန်အဲ့ဒီလိုနဲ့ညင်းငွေတယ်ဆိုတာရှိမှမရှိတာအသည့်အသည့်ပဲရှာသွားနေတာအဝတ်တွေအဝတ်စားတွေဆိုလဲအသည့်အသည့်ပဲရှာတာပဲလေဒါလေးအဟောင်းလေးနွမ်းသွားပြီဆိုတော့အသည့်ရှာပြန်အင်းဆိုလဲအသိရှာတာကားဆိုလဲအသိစီးတာပဲမော်ရန်သေးလိုက်အဟောင်းရောင်းပြည့်အသိရှာအဲ့တော့အဟောင်းပြည့်အသိရှာအဟောင်းပြည့်အသိရှာနဲ့အဲ့လိုရှာလို့လည်းမဆုံးတော့ပြည့်လို့လည်းမဆုံးတော့အဲ့တော့မြတ်စွာဘုရားကအဲ့ဓာတွေတော်လောက်ပြီအသိမရှာနဲ့တော့ညီငွေဖို့တင့်တော်ပြီအလံဝိမုတ်စီတုံနောက်ဆုံးမှာဒီသင်္ခါရတရားတွေကလွတ်အောင်ကြိုးစားဖို့တင်တော်ပြီလို့ယဟန်နေကိုအဲ့လိုသတိပေးတာဒီသုတ်တန်နိုင်သုတ်တန်နိုင်မှာဒီတရားဒီတိုင်းပဲဟောတာခြားထဲမှာဥပမာလေးတွေပဲကြွားချပြီးတော့သွားတယ်ဒါပထမတိဏ္ဍကတ္ထသုတ်မှာဟောဖို့နောက်ဒုတိယသုတ်ကပထဝီသုတ်တာလို့နာမည်ပေးထားတယ်မြေချင်းနဲ့ပတ်သက်တာအဲ့ဒါရှင်းပဲစကားတွေအတူတူပဲဖြစ်စဉ်ဖြစ်စဉ်ကြီးရဲ့အစဆိုတာအစဉ်လိုက်ပြီးသိတော့လဲအစဆိုတာမသိနိုင်ဘူးမျက်စိပိတ်ကျိုးနဲ့ချီပြီးတော့ခေါဆောင်သွားခြင်းခံရတဲ့တရားဝါရဲ့အရှိအစဆိုတာမသိနိုင်ဘူးအဲ့ဒါကြောင့်မလို့ဥပမာအပြင်ပြောမယ်ဆိုရင်လူတယောက်ဟာတဲ့ဒီမာပရဝီမြေကြီးကိုဒီကဘာကြီးကမြေကြီးမြေသားတွေကိုစီစီလောက်စီစီလောက်အလုံးလေးတွေလုံးပြည်ကြီးလေးတွေပြည်ကြီးကိုတူးပြီးတော့စီစီလောက်စီစီလောက်အလုံးလေးတွေလုံးလုံးပြီးတော့ထားထားပြီးတဲ့အခါကျတော့စင်းအတွက်ကြည့်ခုနကတော့အမေစင်းအတွက်တာအခုကအဖေစင်းအတွက်ပဲပြည်ကြီးအလုံးလေးတွေကိုစုပုံထားပြီးတော့ဒါကငါရဲ့အဖေဒါကငါအဖေရဲ့အဖေဒါကငါအဖေအဖေရဲ့အဖေနဲ့ဆိုပြီးတော့စင်းတွက်ကြည့်လိုက်ပါတဲ့တွက်ကြည့်လိုက်လို့ရှင်ကဘာမြေကြီးမှာရှိတဲ့စီးစီးလောက်အလုံးလေးတွေကပြေးကြီးပြေးကြီးဒါကုံသွားမယ်အဖေစင်းမကုံပါဘူးဖေစင်းကတော့ရှိနေဦးမှာပဲဒီမမဟာပရိဝေမြေကြီးကြီးတစ်ခုလုံးသာကုံသွားတော့မယ်တန်တရာမှာအဖေဆိုတာတွေကိုကုံမမဟုတ်ဘူးတဲ့ဒါကြောင့်မို့သရဝရရဲ့အစဆိုတာသိဖို့အမြဲတမ်းခက်ခဲတယ်ဒီတန်တရာကြီးထဲမှာတတ္တဝါတွေဟာဒုက္ခမျိုးစုံကြာရှည်စွာခံစားခဲ့ပြုပြီးပြင်းပြင်းထန်ထန်ခံစားခဲ့ကြပြီးပျက်စီးမှုတွေမျိုးစုံကြုံခဲ့ကြပြီးတင်းကြိုင်းတွေသာတိုးလာတယ်ဩတင်ကြိုင်တိုးလာတော့ဆိုလူတွေမှာဒါဘဝတစ်ခုပဲကြည့်အောင်တော့နော်အယိုးပါတဲ့တတဝါဖြစ်တာတို့အယိုးမပါတဲ့တတဝါဖြစ်တာတို့အယိုးကြီးများတဲ့တတဝါအယိုးနဲ့အသားနဲ့ရောနေတဲ့တတဝါအယိုးကြီးဖြစ်တဲ့တတဝါအသားကြီးဖြစ်တဲ့တတဝါအယိုးအသားရောနေတဲ့တတဝါလူတွေကြတော့အယိုးအသားရောနေတာလက်တွေပါနေကြတော့အယိုးကများနေငါးတွေပါနေကြတော့အယိုးကများ
ပက်ကြီးတွေကျတော့အယုံမပါဘူးလေ။ဒါအဲ့လိုမပါတဲ့သရဝါတွေဒီလိုဆိုလို့ရပေါ့။အဲ့တော့အဲ့ဒီသရဝါတွေဟာဖြစ်လာတော့ဒုက္ခမျိုးစုံခံစားရပြီတဲ့။ဒါကြောင့်မို့လို့သင်္ခါရအလုံးပေါ်မှာအလမေဝနိဗ္ဗိန်ထိတုံညီငွေဖို့တော်လာပြီတဲ့။အလံဝိရစီတုံဘယ်ဟာဖြင့်ကောင်းတယ်လို့တွင်တတ်မဲ့မှုမပြုသင့်တော့ဘူးအလံဝိမုတ်စီတုသင်္ခါရတရားတွေကလွတ်မြောက်အောင်ကြိုးစားသင့်ပြီကိုကရှာနာပါရှာတော့သင်္ခါရပဲရှာနာလေသင်္ခါရဆိုတာတဘောအပြင်သင်္ခါရရဲ့စရင်တွေ့ကြည့်မယ်ဆိုရင်ပစ္စည်းသင်္ခါရလူသင်္ခါရကိုရှာနေတာပစ္စည်းနဲ့လူပဲရွှေလည်းသင်္ခါရငွေလည်းသင်္ခါရပတ်စံလည်းသင်္ခါရအကုန်လုံးသင်္ခါရတွေကြီးပဲလေကိုရှာရသင်္ခါရကြီးပဲအဲ့ဒီလိုရှားနေတာတွေပေါ့တော်လာပြီသင်္ခါရကင်းရအောင်ရှာသိမ့်ပြီဆိုတော့နိဗ္ဗာန်ပဲသင်္ခါရမပါတဲ့ဟာနိဗ္ဗာန်သင်္ခါရတွေပေါ်မှာညင်းငွေတိုက်ပြီဆိုတော့ညင်းငွေရင်သင်္ခါရမရှိရနိဗ္ဗာန်ကိုရရှိမှာဖြစ်တယ်အဲ့ဒါဒီသုတ်တန်နေပါမြတ်စွာဘုရားဒီလိုဟောတာနောက်တတိယသုတ်ကြတော့အတုသုတ်တလို့ခေါ်တယ်အတုဆိုတာမျက်ရည်မျက်ရည်တွေနဲ့ပတ်သက်ပြီးတော့ဟောတဲ့သုတ်တံ။တော့သာဝတိမြို့စေရွန်အကြောင်းမှာဟောလာခဲ့တဲ့ဒီသုတ်တံရဲ့အစားအတူတူပဲ။နော်။စာချီပုံကအတူတူပဲ။အဲ့တော့ဥပမာပေးတဲ့အခါကျတော့မြတ်စွာဘုရားဒီအတုသုတ်တံမှာဘယ်လိုဥပမာပေးတုံးဆိုတော့ယဟန်တို့မင်းတို့ဘယ်လိုထင်ကြလဲ။ဘေရာကပူများတယ်လေဒီအမတမရှိနေရတဲ့တန်တရာခကြီးကိုသွားကြတဲ့အခါမှာတဲ့မချစ်မနစ်တဲ့အရာဝတ္ထုတွေနဲ့ပုံကိုယ်တွေနဲ့တရားတွေနဲ့ဆုံစည်းတာချစ်ခင်မြတ်လို့တဲ့ပုံကိုယ်တွေချစ်ခင်မြတ်လို့တဲ့ပစ္စည်းဥစ္စာတွေနဲ့ကိုယ်ကွင်းသွားရတာနော်အပိယိတံပြောကောပိယိဝေပြောကောလူရင်ပြောတာမဟုတ်ဘူးနော်အဘိယဆိုတာကိုမကြိုက်တာနဲ့မဒီခကြီးကိုမကြိုက်ဘူးဆိုမကြိုက်တဲ့ခကြီးနဲ့ကိုတွေ့နေတာပဲဒါအဘိယတံပြောကောပဲနော်တွေ့ရသည်မကြိုက်ဘူးအပူမကြိုက်ဘူးဆိုအဲ့ဒီအပူလည်းလာတာပဲအာအေးတာမကြိုက်ဘူးဆိုလည်းအဲ့ဒီအပေးအေးရလည်းလာတာပဲဒါအဘိဟိတံပြောကောလို့ခေါ်တယ်နော်ကိုမကြိုက်တာတွေနဲ့ကြီးပဲကိုမကြိုက်တာတွေနဲ့ကြီးပဲစုံစည်းနေတယ်ဒီလူနဲ့မတွေ့ကြမှာဘူးဆိုအဲ့လူနဲ့ပဲတွေ့မှာပဲကိုမကြိုက်တာတွေနဲ့စုံစည်းတယ်လူနဲ့လည်းစုံစည်းနိုင်တယ်သက်မဲ့အရာတွေနဲ့လည်းစုံစည်းနိုင်တယ်ပြီးရဟိဝေပြောတော့ဆိုကိုကြိုက်တဲ့အရာကိုကြိုက်တဲ့အရာနဲ့ကြတော့မစုံစည်းကွဲကွာရတယ်ကိုကြိုက်တဲ့ပစ္စည်းကိုကြိုက်တဲ့ပုံကိုဒါတွေကြတော့ခွဲနေရတယ်အမေနဲ့ခွဲနေခြင်းမူခွဲနေရတယ်။အဖေနဲ့တူတူနေခြင်းနဲ့မနေရဘူး။ညီကောင်မောင်မတွေတူနေခြင်းနဲ့မနေရဘူး။ဒါပြည့်ရည်ဝေပြောကောလို့ခေါ်တယ်။ကိုယ်နဲ့အဆင်ပြေတဲ့မိတ်ဆွေတွေနဲ့တူတူနေခြင်းနဲ့အဲသူကလည်းသူ့လုံးနဲ့တနေ့ရတနေ့ရမှနေတယ်ကိုယ်ကလည်းကိုယ့်လုံးနဲ့တနေ့ရမှနေတာ။ဒါပြည့်ရည်ဝေပြောကောပဲလေ။ပြည့်ရည်ဝေပြောကောပဲ။အဲ့ဒါတွေကိုဆုလို့တယ်ပေါ့ကိုကြိုက်တဲ့ပစ္စည်းလေးပျောက်သွားတယ်တခိုးတဲ့ပါသွားတယ်ဒါလည်းပြည့်ဝပြောကောပဲအဲ့ဒီသဘောကိုနားမလဲတဲ့သူကမြတ်စွာဘုရားဓမ္မဆက်ကြရဲမှာအပိယဟိပြည့်ဟိတံပြောကောဒုက္ခအပိယဝပြောကောဒုက္ခအပိယဟိပြည့်ဝပြောကောဒုက္ခအပိယတံပြောကောဒုက္ခဆိုတဲ့ကောင်ဘုရားကလေးကလာနိုင်တယ်လို့တော့ပြောတာကြားဦးတယ်ငယ်ငယ်တော့ကလူကြီးတယောက်ကပြောတာဖះဟောတာအဲ့ဒီစကလုံးနှလုံးကတော့ကလေးကလာနိုင်တယ်လို့ထင်တယ်သူကအဲ့ဒါလို့ပြောတယ်ကိုလည်းရှင်းမပြတတ်ဘူးငယ်တော့ကတော့သူထင်တာကတော့သူကဒါပဲတွေးတယ်ထမိုင်ချစ်သူနဲ့ क्वे ကွာတာမုန်းသူနဲ့အတူနေရတာဒါတော့ဟဲ့သူထင်ပြီးတော့ပြောတာ ਨੇ တူပုံရတူတယ်မလေးနဲ့ဖူးလို့သူကထင်တယ်ပေါ့နော်။ညစွာပြဟောတဲ့စကားကိုမလေးနဲ့ဖူးလို့ထင်တယ်သဘောရှိတယ်။တချို့လူတွေကလည်းအဲ့လိုမျိုးရှိတယ်
ရှိတယ်အတွေးတိမ်တဲ့လူတွေရှိတယ်အတော်ကြောက်စရာကောင်းတယ်ဖះဟောတာတော့သူတို့ကလက်မခံကြဘူးကောင်းပါတယ်ဒေဝရမျိုးဆက်တွေကျန်းနေသေးတာဟုတ်ရှိမှာပဲဒါကတော့ဒေဝရမျိုးဆက်တွေကတော့ရှိနေဦးမှာမျိုးတုံးမသွားဘူးဒေဝရမျိုးဆက်ကပုံများတယ်အဲ့တော့ယေရှုဘုရားကဆိုလိုတာကတလောင်းရှင်နေရတဲ့တန်တရာကြီးတဲ့မှာတဲ့ကိုမကြိုက်တာနဲ့ဆုံစည်းတာကိုမကြိုက်တဲ့အရာကိုမကြိုက်သူနဲ့ဆုံစည်းမှုကိုကြိုက်တဲ့အရာကိုကြိုက်တဲ့သူနဲ့ခွဲခွာရမှုဆိုတာတွေကြုံရမှာပဲတဲ့ကြုံရင်လူတွေဘာဖြစ်လဲငိုကြတယ်လေမလဲသာကြီးခွဲခွာရတဲ့အခါဆိုပြီးတော့ငိုကြတာပဲမျက်ရည်ကြာပြီးတော့ငိုကြတယ်ကြွေးကြတယ်အဲ့ဒါကိုမြတ်စွာဘုရားမေးတာကဲတန်တရားထဲမှာတဲ့ကိုမကြိုက်သူနဲ့ဆုံးနေကိုကြိုက်တဲ့လူနဲ့ကိုမကြိုက်တဲ့ပစ္စည်းဥစ္စာပုဂ္ဂိုလ်သတ္တဝါနဲ့အဲဆုံးနေကိုကြိုက်တဲ့ပစ္စည်းဥစ္စာပုဂ္ဂိုလ်သတ္တဝါတွေနဲ့တွဲရတယ်ဆိုတဲ့အခါမှာတဲ့လူတွေဟာစိတ်ချမ်းမသာဖြစ်ပြီးတော့ငိုကြတယ်မျက်ရည်တွေထွက်ကြတယ်တဲ့เนาะမျက်ရည်တွေပေါက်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 နဲ့ကျလာကြတယ်အဲ့ဒီမျက်လုံးကထွက်လာတဲ့မျက်ရည်ရယ်ကဘာမြေကြီးမှာအရှိသမုဒ္ဒရာအနောင်သမုဒ္ဒရာတောင်သမုဒ္ဒရာမြောက်သမုဒ္ဒရာဆိုသမုဒ္ဒရာ၄၀နဲ့မှာရှိတဲ့ရည်ရည်ရယ်ခုနတန်တရားထဲမှာကိုမနှစ်သက်တာနဲ့တွဲလို့ငိုရတာကိုနှစ်သက်တာနဲ့ကွဲလို့ဝဲငွေငိုရတယ်အဲ့ဒီမျက်ရည်ပေါက်တွေနဲ့ပင်လေကြီးလေးခုမှရှိတဲ့ရည်ရည်နဲ့ဘယ်ဟာများလဲယဟန်တွေကိုမင်းတို့ကြိုက်သလိုဖြေဘယ်ဟာအများမဲ့ထင်တယ်လဲလို့ဆိုယဟန်တွေကလည်းပါတယ်ဖျားစီတရားနာနေကြကိုတော်ရိဆိုယထာခောမယံဗန္တိဘဂဝတ္တဓမ္မတေသီတံအသနာမိဣတိရဝဗန္တိဘဟုတရံယသောဘုရားဟောနေတဲ့တရားတော်တွေအရနော်တရားတော်တွေကိုတပည့်တော်တို့နားလဲသလောက်ပြောရမယ်ဆိုလို့ရှိရင်မျက်ရည်ကပြားပါတယ်ပင်လေတွေကသမုဒ္ဒရာတွေကကြီးရမများပါဘူးဒါဘုရားအကြိုက်ဖြေကြတာသူတို့တကယ်သိလို့ဖြေတာလဲပါခြင်းပါမှာပေါ့နော်ဘောင်းတို့ဆိုဘာဖြစ်လို့ပင်လေရည်တဲ့မျက်ရည်ကများနေရတာတော့ဆိုတဘွားမျက်ရည်ကဘလောက်မှမရှိဘူးလေမယုံရင်တခါတော့ငိုရင်စုထားကြည့်ပလင်းနဲ့ထဲ့တာငိုလို့ရတဲ့မျက်ရည်တွေကိုပလင်းနဲ့ထဲတာတစ်စလုံးငိုလို့ရတဲ့မျက်ရည်ကတပလင်းတော့ပြေးချင်မှပြေးပါတလီတာလောက်တော့ရချင်မှရမှာเนาะအဲ့တော့အဲ့ဒီမျက်ရည်တွေဟာပင်နေတဲ့မြားတယ်ဆိုတာဘုံဝကြီးကဘလောက်ကြာတယ်လဲဆိုတာကိုထင်ရှားသိစေလို့ကြီးမြတ်စွာဘုရားဟောတာဒါဘလောက်ကြာလဲတဘွားမှာမျက်ရည်တွေက20 30ပဲထားမှာတော့ပလင်းတစ်ဝက်လောက်တယ်ရှိကောင်းရှိတယ်ပဲပလင်းသေးသေးလေးတဝက်ပဲရှိကောင်းရှိတယ်1လီတာပဲရှိတယ်ထားပါတော့တိတ်ငိုလုံးတဲ့လူတော့မှ1လီတာရုပ်ရှင်ရိုက်တဲ့လူတွေတော့မျက်ရည်လကားထွက်နေတာတည်းရှိတယ်အဲ့လိုလူတွေတော့မျက်ရည်ပြာကောင်းများလိမ့်မယ်အဲ့တော့တန်တရားနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့အဲ့ဒီလိုကြားတဲ့မျက်ရည်တွေဟာပင်လေကြီး၄ခုရဲ့ရှိတဲ့မျက်ရည်တွေကများပါတယ်ရန်နေရလို့ဖြေတာဒါသူတို့သိလို့ဖြေတာမဟုတ်ဘူးတဲ့ယထာခောမယံဗန္တိဘဂဝတ္တဓမ္မတိတ္တအာသနာမမြတ်စွာဘုရားဟောထားတဲ့တရားတော်အရာတပည့်တော်သိရသလောက်ဖြေရမယ်ဆိုရင်ဣတိရဝဗန္တိဘဟုတရံမျက်ရည်ကပဲပင်လေရည်တဲ့များတယ်လို့များပါတယ်ဗျာတဲ့ဘာဖြစ်လို့တော့ဆိုရင်အလုံးကိုရှိနေရတဲ့တန်တရားခီးကြီးဖြစ်နေလို့မျက်ရည်ကပင်လေတဲ့များတာဖြစ်ပါတယ်ဆိုတော့မြတ်စွာဘုရားကသာဓုသာဓုဘိက္ခွေအေသာဓုခေါ်တယ်ကောင်းပြီသာဓုခောမိတုံဝေဘိက္ခွေဧဝံဓမ္မဒေသိတာအာသနာထဟုတ်တယ်မင်းတို့ကဟောတဲ့အတိုင်းမင်းတို့သိကြတဲ့အခါမှာဣတိရဝဘိက္ခွေဘဟုတရံအမတန်ရှေလျားတဲ့ဤတန်တရားကြီးတွေမှာပင်လေရည်တဲ့မျက်ရည်ကများတယ်ဆိုဟုတ်တယ်ဆရာတန်တရားကြီးကလွန်ရှေလို့ဒီပင်လေရည်တဲ့ဒီတန်တရားထဲမှာမျက်ရည်တွေစုပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်တဲ့ပ
ပင်နေတယ်ဗျာလဲဆိုဟုတ်တယ်ဆွေမြတ်စွာဘုရားထောက်ခံတယ်ဒါလို့ရှိနေရတဲ့တန်တရားကြီးတွေမှာတဲ့မနစ်သက်တာတွေနဲ့ဆုံစည်းရလို့နစ်သက်တာတွေနဲ့ကြွေးကွင်းရလို့ငိုကြွေးရတယ်အဲ့ဒီငိုကြွေးရလို့မျက်ရည်ကြီးပေါ်ကျလာတာအဲ့ဒီကျလာတဲ့မျက်ရည်တွေဟာသဘောတရား၄စင်းနဲ့ရည်တဲ့များတယ်လို့ပဲမှတ်ရမှာဖြစ်တယ်လို့ဆိုပြီးတော့မြတ်စွာဘုရားဆက်ပြီးတော့မိန်တယ်ဘဝမှာတဲ့မင်းတို့အလုံးကိုကြာခဲ့ပြီးအမေသေးလို့ငိုရတာရှိတယ်အဖေသေးလို့ငိုရတာရှိတယ်မောင်သေးလို့ငိုရတာရှိတယ်အမညင်မသေးလို့ငိုရတာရှိတယ်သားသေးလို့ငိုရတာရှိတယ်သမီးသေးလို့ငိုရတာရှိတယ်ဆွေတွေမျိုးတွေသေးလို့ငိုရတာရှိတယ်ပစ္စည်းဥစ္စာတွေဆုံးရှုံးလို့ငိုရတာရှိတယ်ရောဂါဖြစ်လို့ငိုရတာရှိတယ်နော်အေးအဲ့ဒါလို့ကိုမကြိုက်တာတွေဖြစ်လာတယ်ကိုကြိုက်တာတွေမဖြစ်ဘူးဆိုတာတွေကြောင့်အကြောင်းပြုပြီးလူတွေဟာမျက်ရည်ကြီးပေါက်ကြားခဲ့ကြတယ်ကြားကြတယ်အဲ့ဒီကြားလာတဲ့မျက်ရည်ကြီးပေါက်ဟာပင်လေသဗ္ဗုဒ္ဓရာ၄စင်းတည်းကရည်တဲ့ပို့ပြီးတော့များပါတယ်။ဘာဖြစ်လို့လဲဆိုတော့တန်တရာကြီးကသိဆိုင်ရှည်လို့ပေါ့တဲ့။တန်တရာကြီးရဲ့အစာမသိနိုင်တော့လို့ပေါ့။ဘလို့ရှည်တယ်ဆိုတော့အတိုင်းအတာတစ်ခုမရှိပါဘူးတဲ့။ဒါကြောင့်မလို့အဲ့ဒါတွေပို့များပါတယ်။ဒါကအတ္တုတ္တံမှာမြတ်စွာဘုရားလို့ဟောတယ်။နော်။ပြီးတော့ဏိကုံးချုပ်ကြတော့ခုနတိုင်းပဲဏိကုံးချုပ်တာနော်။ယဝေစီရဘိကွေလမေဝသဗ္ဗသင်္ခါရေသူနိဗ္ဗိဏိတုံတော်လောက်ပြီမင်းတို့တန်တရာကြီးကိုညီးဝေးဖို့တော်လောက်ပြီစိတ်ပြတ်ဖို့တော်လာပြီကိုယ်စိတ်ကိုမပြတ်ကြဘူးစိတ်မပြတ်ဘဲနဲ့အသည့်အသည့်သာရှာနေကြတာစိတ်မပြတ်ဘူးမညီးဝေးကြဘူးတဲ့အဲ့ဒါတွေကညီးဝေးဖို့တော်ပြီတွေ့တာတတ်မဲ့မှုကင်းဖို့တော်လာပြီတန်တရာတွေကသင်္ခါရတရားတွေကလွတ်မြောက်အောင်ကြိုးစားဖို့သင်လာပြီလို့ဒီစကားရနဲ့ပဲမြတ်စွာဘုရားသုတ်တန်တိုင်းမှာဤကုံချုပ်တယ်ပေါ့အဲ့ဒါလိုပဲခိရဆိုတဲ့သုတ်တန်ထဲမှာကြတော့လားစဘုံကအတူတူပဲတန်တရားရဲ့အစဆိုတာမသိနိုင်ဘူးလို့ဟောပြီးတော့မြတ်စွာဘုရားယဟန်တွေကိုမေးခွန်းထုတ်တယ်တန်ကိမ့်မြတ်ထဘိက္ခုရဟန်းတို့မင်းတို့ဘယ်လိုထင်ကြသလဲကတမန္တုခောဗဟုတရံဘယ်ဟာပုံများမယ်ထင်သလဲတဲ့ယံဝောဣမိနာဒီကေနအတုနာတန္တဝတံသန္တရတံမာတုထင်ညာပိတံဒီတန်တရားကြီးထဲမှာမင်းတို့အမေနုဆိုတာမင်းတို့ဆိုခဲ့တဲ့အမေရဲ့နိုးရီအဲ့ဒီပင်လေကြီးလေးစင်းထဲမှာရှိတဲ့ရေဘယ်အမြားမလဲတဲ့ခုနမြဲရေနဲ့ပြောတာအခုကနှုတ်ဆိုးအဲ့တော့ကွာမှဒါနှိုးတိုက်သရဝါနေတချို့လူသရဝါတွေကနှိုးတော်မဆိုးပါဘူးလေနှိုးမဆိုးရတဲ့အကောင်နေနဲ့အများကြီးရှိတာအမေနှိုးဆိုးရတယ်ဆိုတာမျက်စိအပြင်ပြောမယ်ဆိုလို့ရှိရင်နော်နွားတွေတို့ဝက်တွေတို့ခွေးတွေတို့နော်နှိုးတိုက်သရဝါတွေပေါ့လေတို့တိုက်တဲ့သရဝါတွေရဲ့နှုတ်ဆိုရလူတွေတို့နှုတ်မဆိုရတာနတ်တွေလည်းဆိုရဖို့မပေါ်ဘူးကြာနတ်တွေလည်းမဆိုရဘူးအဲဒိဋ္ဌိဆန်တွေလည်းနှုတ်မဆိုရတဲ့အကောင်တွေအများကြီးပဲရှိမှာပေါ့အဲဒါမှမဟုတ်နှုတ်တိုက်သရဝါတွေနှုတ်မတိုက်တဲ့သရဝါလည်းရှိတယ်အဲ့ဒီနှုတ်တိုက်သရဝါဖြစ်တာတည်းမဲ့ဒီကိုဆိုးခဲ့တဲ့အမိရဲ့နှိုးရည်နဲ့အရှင်တော်တောင်မြောက်မြို့တော်ကြီးကိုပတ်ရံနေတဲ့သမုဒ္ဒရာကြီး၄စင်းကရေဘယ်ဟာကများမဲ့ထင်တယ်လဲလို့ဆိုမြတ်စွာဘုရားဟောတဲ့တရားတော်ကိုတပည့်တို့နားလည်တော့ပြောရမယ်ဆိုရင်အမိတို့ကရေရပို့ပြီးတော့များပါတယ်ပင်လေတဲ့ကရှေးကနေပါတယ်လို့ရန်တွေကဖြည့်တော့မြတ်စွာဘုရားဟုတ်တယ်တဲ့ထောက်ခံမှန်တယ်မင်းတို့ဖြည့်တာမှန်တယ်ဘာလို့တော့ဆိုလို့ရှိရင်တလောက်ရှည်နေရတဲ့တန်တရာကြီးတွေမှာမိခင်ရဲ့နှုတ်ဆိုးခဲ့တာတွေကအချိန်ပေါင်းမရေမတွက်နိုင်အောင်ရှိခဲ့ပြီတဲ့ဒ
ဒါကြောင့်မို့လို့ပင်လေသဗုဒ္ဓရာတဲ့ရတဲ့ပို့ပြီးတော့များတယ်လို့ဒါကခိရသုတ်တံမှာဒီလိုခေါ်တယ်အဲ့တော့ဏိကုံးချုပ်ကြတော့ခုနလိုပဲနော်ညီငွေဘူးကောင်းလာပြီမင်းတို့ထီတန်တရားကြီးကိုညီငွေဘူးကောင်းလာပြီအမတမရှေတရားတဲ့တန်တရားကြီးကိုစိတ်ပြတ်ဖို့ညီငွေဘူးကောင်းလာပြီလွတ်မြောက်အောင်ကြိုးစားဖို့ကောင်းလာပြီလို့တိုက်တွန်းပြီးတော့ဒီသုတ်တံကိုလည်းပဲဒီလိုဆုံးသတ်တာဖြစ်တယ်ပေါ့အဲ့တော့အလုံးပေါင်းလိုက်တဲ့အခါကျတော့ဒါ၄သုတ်သုတ်ပေါင်း20ရာဒီလိုဟောတော့မှာအချက်ကလေးတွေနည်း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 လေးပဲပြောင်းသွားတယ်မူတိစကလုံးကတူတူပဲတရားချက်ခင်သူတော်စင်ပြိဿပေါင်းတို့မြတ်ဗုဒ္ဓရဲ့အနမတကထေသနာသုတ်တန်တရားများကိုနိုင်မှတ်သားပြီးတော့ထိုးရခဲ့တဲ့စီစဉ်ဥစ္စာတို့ခံစားရတဲ့ဘဝအတွေ့အကြုံတွေကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ဒါတွေဟာငါတို့ခံစားမှုဓာတ်တွေကြီးပဲဖြစ်လို့တော်တော့ပြီရှေ့ဆက်မကြိုးစားကြနဲ့တော့လို့ကိုယ့်ကိုယ်ကိုနော်ဒီဒုက္ခတွေလွတ်မြောက်အောင်ငါတို့ကြိုးစားမှဖြစ်တော့မယ်လို့ကိုယ်စီကိုယ်စီတတိထားပြီးတော့ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းအာရုအာရုကာ